อารมณ์อาจจะไม่กล้าชี้ในเรื่องที่ป้าเสียลูกชิ้นอุตส่าห์นุ่งสตาร์ชมาเลยจะมาโรตีกันได้บ้างจุดกว่าลีลาตัวแม่ติงงานซาลีก้าวสิงห์อารมณ์ขยี้เสร็จเช่นสุดเลยก้าวสิงห์เนี่ยใช่ป้าเลยที่เนี่ยติงงานซาลีก็เชื่อผิวทารันด้วยกับจันซาร์เมียกูรอเป็นมาด้วยนายเลสโรท่านยาวยาจะเอ็กแอนจิสังหารเงินนั่นสันในการเงินนั่นสักคงอธิบายผิวป้าเลยใช่อีตีลาลูมิโอริโกโมเดนจีอินเนี่ยข้อสามมีรอบชัดเจนตัวสีเกเรติไทม์พีโกมอชิกาติชินีบาร์เรลุงแค่เรนเน่ปอมลีเซ่แข่งกับพารอเมซิมาตุทวดีแก่เซ่เชนงาปอนอตุอันเนี่ยดีแลคีมาตุเช่าตัวแค่ยาบีเพียบีรอดมาจากที่มีเชนงกับเอกตุพีโกตุเจนลายาเร่ข่าวมาเลยดีแลคีอัตไอเมตุเจนลายแค่ยาลาเพียบาร์เรจีแกนาร่าแลคีมาเซ่เนาะตันเนกงแลเช่าตัวแค่ตัวยาล่ะฮะสนอเปียวเสียมะก้าวไปแม้ที่เป็นแลนี่มาตรุผิดปอตัวแก่ได้ที่อย่าด้วยอีตีล่ะหลูမျိုးတွေကပျော်ရွှင်နေစဲပဲဖြစ်ပါတယ်ယခုအခါမှာတော့သူတို့အနေနဲ့အမှန်တကယ်လုံးဝကိုလွတ်မြောက်သွားခဲ့ပြီပဲဖြစ်ပါတယ်ဒါပေမဲ့ဗာတသနာပေါ်လာလဲဆိုတော့သူတို့နဲ့အတူပါလာခဲ့တဲ့ဒီရေတွေစားစရာတွေပုံသွားခဲ့ပြီးတဲ့နောက်မှာပေါ့နော်သူရဲ့ဝမ်းမြောက်မှုတွေဟာဆိုရင်တော့စိုးရိမ်ပူပန်မှုအဖြစ်ကိုပြန်ပြီးတော့ပြောင်းလဲသွားခဲ့ပါတယ်ဒါကြောင့်သူတို့ဆဲရည်တွင်တချို့တည်ရှိတဲ့နေရာတစ်ခုဖြစ်တဲ့ဒီမာရအယက်မှာပေါ့နော်ဥတီပြီးတော့ရွေ့လျားနေတဲ့မိုးတိမ်ကိုမောရှိအနေနဲ့စိုးရိမ်တကြီးသူစောင့်ကြည့်နေခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီဆဲရည်တွင်ကနေထွက်တဲ့ရေကရေရဲ့အရသာကပေါ့နော်ဘသူမှတောက်တုံလို့မရလောက်အောင်ဆိုးရွားတယ်ဆိုတာကိုမောရှိကသိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဒါနဲ့လူထုကြီးကလည်းပေါ့နော်သူတို့ရှေ့ကိုတွေ့ရအခါမှာဆိုရင်သူတို့အရှံဝန်းသားအားရနဲ့ရေရေအရှိမငါတို့ရေတွေ့ပြီဆိုပေမဲ့သူတို့အော်ဟစ်ပြီးတော့ပြောဆိုနေတဲ့အတန်ကြားတဲ့အခါမှာပေါ့နော်မောရှေကနောက်ထပ်စကားတခွန်းထပ်ပြီးတော့ထွက်လာအောင်မဲဆိုတော့ကိုမောရှေထင်ထားတယ်ပေါ့နော်မောရှေထင်ထားတဲ့အတိုင်းလည်းဖြစ်လာခဲ့ပါတယ်အဲ့မဲ့သူတို့ရှေ့ကိုတောက်ကြည့်တဲ့အခါမှာရှေ့ကအရှံခါတော့သူတို့တွေအားလုံးပြန်ထွေးထုတ်ကြပြီးတော့အဲ့ဒီနောက်မှာပေါ့နော်သူတို့ဘာတွေဆက်လုပ်ခဲ့ကြလဲဆိုတာကိုတော့ထွက်မြောက်ရကြအခန်းကြီး15အငယ်23ဝန်း24မှာဖော်ပြထားပါတယ်။ဖခင်သခင်ကမောရှေကိုသူခောက်ရမဲ့တစ်ပင်ကိုပြပေးပြီးတော့ဒီတစ်ပင်အပိုင်းအဆောက်ကိုပေါ့နော်ရေထဲကိုပြစ်ထည့်စေပါတယ်။အဲ့ဒီနောက်မှာတော့အခြားသောနှမိတ်လက္ခဏာတစ်ခုလည်းထပ်ပြီးတော့ဖြစ်ပေါ်လာခဲ့ပါတယ်။အဲ့လိုလှုပ်လိုက်တဲ့ဖျားတကယ်စကားကိုနားထောင်ပြီးလှုပ်လိုက်တဲ့အခါမှာဆိုရင်တော့ရေရဲ့အရသာကောင်းသွားပြီးတော့သူတို့အားလုံးတောက်တုံးကြပါတယ်။မာရအရမှာရှိနေတဲ့အချိန်ခါတုန်းကဖျားတကယ်ကသူတို့ကိုအော်ဘွေရာကောင်းတဲ့ဒီဂတိတစ်ခုကိုပေးအပ်ခဲ့ပါတယ်။ယခုခေတ်လူတွေအနေနဲ့ပေါ့နော်တကြားတွေအစီအသားနဲ့ဒီအာဟာရမဖြစ်စေတဲ့အစားအစာတွေကိုအလုံးအကျုံစားသုံးကြတဲ့အခါမှာသူတို့ခံစားရတဲ့ရောဂါတွေကိုအကတုပြည်သားကလည်းခံစားခဲ့ကြရတာဖြစ်ပါတယ်။ဒါပေမဲ့လည်းဣတိလလူမျိုးတွေအနေနဲ့ဖခင်သခင်ရဲ့ပြညတ်တော်ကိုနားထောင်ခဲ့ကြမယ်ဆိုရင်တော့ဒီလူမျိုးယောဂါတွေကိုသူတို့အနေနဲ့ခံစားရမှာမဟုတ်ဘူးဆိုတာကိုသူတို့ကိုဖခင်သခင်ကဂတိပေးထားခဲ့ပါတယ်။ကျမရင်းနဲ့ဆိုင်တဲ့ဒီပြညတ်ချက်တွေကိုလိုက်နာခြင်းကကျမတို့ကိုဒီယောဂဗရပေါင်းမြောက်များစွာကနေကာကွယ်ပေးနိုင်တယ်ဆိုတဲ့အကြောင်းကိုယခုခါမှာလူမြောက်များစွာတို့ကသိရှိလာကြပြီပဲဖြစ်ပါတယ်။အပိုင်ငယ်26မှာရှိတဲ့ဂတိတော်ကိုဖတ်ရှုကြည့်ပါနော်။တဖန်းပင်မှာဆိုရင်တဖန်းပင်အပင်ပေါင်း80နဲ့ဒီရေချိုရေတန့်တွေတည်ရှိတဲ့ရေတွင်းဆက်နှစ်တွင်းရှိတဲ့အခြားသောပေါ့နော် OASIS တစ်ခုကိုဣတိလလူမျိုးတွေစီမဖျားသခင်ပို့ဆောင်ပေးခဲ့ပါတယ်။ဒါကြောင့်တိနာထောင်ဘက်ကိုဥတီတဲ့နောက်ထပ်ကန္တရာတစ်ခုကိုဖြတ်သွားရမယ့်လမ်းကြီးကိုအစမပြုတ်ခင်မှာဆိုရင်တော့ရပောင်များစွာသူတို့စကန်းချခဲ့ကြပါတယ်။ဒါပေမဲ့လည်းယခုအခါမှာတော့သူတို့ရဲ့အစားအစာတွေကယော့နယ်လာပြီးတော့ကျွေးမွေးရမယ့်လူအရေးအတွက်နဲ့သရိတ်ဆန်အရေးအတွက်ကအရှမ်းကိုများပြားနေပါတယ်။ဒါကြောင့်သူတို့တွေဘာကိုပါတွေဆက်လုပ်ကြလဲဆိုတော့ကိုတော့ထပ်မရကြအခန်းကြီး16အငယ်1ကနေ3ကိုဖတ်ရှုကြည့်ပါနော်။ဒါကြောင့်ဒီကနေ့မှချက်တော်မိတ်ဆွေများဖျားသခင်ရဲ့ကျမရဲ့ပညာချက်တွေကိုသင်အမြဲတမ်းလိုက်နာမယ်ဆိုရင်ဖျားသခင်ကသင်အတွက်ဘလို့အရာတွေကိုပြုလုပ်ပေးမယ်လို့သင်ထင်ပါသလဲ။သင်အနေနဲ့ကောဖျားသခင်ပေးထားတဲ့ဒီကျမရဲ့ပညာချက်တွေကိုနာခံလိုက်ရှောက်ပါသလား။ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်တွေပါဒီကနေ့မှာကရောရှင်ရဲ့နှုတ်ကပတ်တော်ကိုလေ့လာခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီသင်ခန်းစာများအပြင်သာသမီတွေဘဝအသက်တာမှာက
กูรอชินเนตายเย็นนี่แกนายนอตุยาวสุรายพิพุมาซากาวจีเปตนาเรามุบาตบ้าดีรอตารอตะคินคริสต์อินามารกูอมีพิวยูยูเตลิเมสาสุตาวมาอีพาอาเมน